မင်္ဂလာပါမိတ်ဆွေတို့ဒီနေ့အနေငယ်ခွန်အားပေးခြင်းတယ်เนาะထို့သဖြင့်အမေရိကမှာရှိတဲ့ယုံကြည်သူတွေမိဘတွေအနေနဲ့ပေါ့နော်ကျွန်တော်တို့ဒီနေ့အခုအရေးတကြီးလှုပ်ဆောင်ရမယ့်အရာရှိတယ်เนาะတတိထားရမယ့်အရာလေးရှိတယ်เนาะထပြီးတော့ပြောရမယ့်အရာလေးရှိတယ်အဲ့ဒါလေးကိုမိတ်ဆွေတို့ကိုခွန်အားပေးခြင်းနဲ့တတိပေးခြင်းနဲ့အသိပေးခြင်းနဲ့เนาะဆိုတော့ဒီနေ့စာတန်ကလာတဲ့အခါမှာเนาะချုံမောတဲ့စကားနဲ့လာတယ်သူကနော်ချစ်ချင်းမြတ်တာဖယားသည်ချစ်ချင်းမြတ်တာဖြစ်တယ်ဆိုပြီးတော့နော်ချစ်ချင်းမြတ်တာကိုအကြောင်းပြပြီးတော့သူကလာတာဖြစ်တယ်တော့အဲ့တော့နော်ကျမတို့ကချစ်ချင်းမြတ်တာဆိုတဲ့နေရာမှာလေခရစ်တော်ထံမှာလာတဲ့ချစ်ချင်းမြတ်တာမျိုးနဲ့ကျမတို့ကအမြင်ဖို့လိုတယ်ဒါပေမဲ့အကုန်လုံးဟာသိရမလားချစ်တဲ့ဟာတိုင်းစီကျမတို့ကချစ်ချင်းမြတ်တာနဲ့ကြည်ဖို့မဟုတ်ဘူးအထူးသဖြင့်ဒီနေ့အမေရိကမှာနော် YMCA ဆိုတာနော်မိတ်ဆွေတို့ကြားဘူးရနော်ဒါ YMCA ဆိုတာက Korean Association ကနေစတာပေါ့နော်ဆိုတော့ခရီးရန်အဖွဲ့အစည်းကနေလုပ်တဲ့အရာဖြစ်တယ်เนาะအဲ့တော့ဒီ YMCA ကဘာဖြစ်လဲဆိုတော့အထူးသဖြင့်ဒီပန်ဆာဗေးနီးယားကเนาะ YMCA ကဆရာမကနေပြီးတော့เนาะသူတို့ဟိုတစ်ဘက်ကကလေးတွေကိုတဲ့เนาะသူတို့ခုလင်တူအာလန်လေးเนาะလင်တူအာလန်ဒီဟွာပေါ့ rainbow color ဒီဟွာလေးတက်တန့်ကာလာပေါ့เนาะတက်တန့်ရောင်ဒီဟွာပေါ့เนาะရောင်စုံအာလန်ကိုသူကပေါ့သူကဘယ်လိုပြောမလဲလင်တူတွေကိုထောက်ခံတဲ့အနေနဲ့သူကလုတ်တာเนาะလုတ်ပြီးတော့ကလေးတွေကိုပေးပြီးဖြစ်တယ်ဆိုတော့ဒီလိုမျိုးခရိယန်ကျောင်းတွေမှာเนาะစနေပြီဖြစ်တယ်အဲ့တော့ဘာဖြစ်လဲသူဝင်လာတဲ့အရာကเนาะဖះကချစ်ချင်းမြတ်တာပဲเนาะဖះကချစ်ချင်းမြတ်တာဖြစ်တယ်ဆိုတော့ချစ်ချင်းမြတ်တာနဲ့အကုန်လုံးကိုကြည့်ခိုင်းတာเนาะဆိုတော့ကျမတို့ဒီမှာသတိထားဖို့လိုတယ်เนาะချစ်ချင်းမြတ်တာနဲ့ကြည့်ရမယ့်နေရာရှိတယ်ဒါပေမဲ့ဖះမုန်းတဲ့အရာကိုတော့ကျမတို့เนาะဟိုချစ်တဲ့စိတ်နဲ့သွားမကြည့်မိစေနဲ့เนาะဆိုတော့ဖះမုန်းတဲ့အရာကိုကျမတို့မုန်းပါတယ်ဆိုတဲ့အရာကိုကျမတို့ကဒီချိန်မှာရက်တည်ဖို့ဖြစ်တယ်တော့မိဘတွေအနေနဲ့ပေါ့เนาะဒီချိန်မှာနော်အထူးသဖြင့်ဒီအမေရိကမှာရှိတဲ့လူတွေကျောင်းမာတော်မှနော်ခရီးယန်ဖြစ်တဲ့ကျောင်းမာတော်မှဒီလိုမျိုးနော်လှုပ်လာရင်နောက်ပိုင်းနော်တခြားဒီခုအစိုးရကျောင်းတွေနော်သူတို့ဆရာမတွေကဒီလိုလက်ခံတဲ့ဆရာမတွေနဲ့တွေ့ရင်နော်မိတ်ဆွေရဲ့သားသမီးတွေကိုသူကအဲ့လိုတွန်တင်နိုင်တာဖြစ်တယ်ဒါကြောင့်မို့ဒီအချိန်မှာကျမတို့ကနော်ရင်ငုံတို့ပိတ်နေဖို့မဟုတ်တော့ဘူးဒါကြောင့်ကျမတို့တတ်နိုင်တဲ့ဘက်ကနေကျမတို့ကထပြီးတော့မှနော်တတိရှိနဲ့ပြောဖို့လိုအပ်ပြီဖြစ်တယ်เนาะဆိုတော့ဒီချိန်မှာကျွန်မမိတ်ဆွေခဏလေးကျွန်မဟိုပါပေါ့เนาะဒီဟိုဗီဒီယိုတစ်ချက်ပြပေးမယ်เนาะအဲ့ဒါလည်းအရန်ရေးကြည့်တယ်ဒီကလေးတွေကလေเนาะသူတို့ YouTube အရန်ကြည့်တယ်မလား YouTube အရန်ကြည့်တော့သူတို့ဒီ YouTube မှာเนาะကလေးတွေစိတ်ဝင်စားတဲ့ကာတွန်းတွေကိုเนาะသူတို့တွေကအဲ့လိုမျိုးပါလုပ်တယ်လေဆိုတော့အဲ့ဒီကာတွန်းမှာပါစเนาะအဲ့ဒီလင်တူတွေကိုလက်ခံဖို့အတွက်ကိုเนาะဘယ်လိုပြောမလဲတဲဝက်တော်နီလာနဲ့သူတို့ကိုအားပေးအောင်เนาะသူတို့အခုဒီကလေးတွေရဲ့ကာတွန်းမှာသူတို့စနေပြီဖြစ်တယ်အဲ့တော့မိတ်ဆွေတို့ဒီဟာလေးကိုတစ်ချက်ကျွန်မကြည့်စေချင်တယ်ဆိုတော့เนาะမိဘတွေအနေနဲ့ပေါ့เนาะဒီဟာလေးကိုတတိထားမိအောင်ပေါ့เนาะဆိုတော့ကျွန်မခဏလေးဆိုတော့ဒီဟာလေးကိုကျွန်မတစ်ချက်ကြည့်စေချင်တယ်မိတ်ဆွေတို့เนาะSo proudly and they all go marching in the big parade. This family has two daddies, they love each other so proudly and they all go marching in. These papas are non-binary, they love each other so proudly and they all go marching in. Trans members of this family all love each other so proudly and they all go marching in. Some people choose their family, they love each other so proudly and they all go marching in. Ace, Bi, and Pan grown-ups you see can love each other so proudly. So မိတ်ဆွေတို့ပေါ့နော်ဒီအရာလေးကိုကျမကမိတ်ဆွေတို့ကိုနော်ဒါအမြင်အနေနဲ့ကျမကြည့်ခိုင်းတာပေါ့နော်ဆိုတော့ဒီခုနကျမပြတဲ့ဗီဒီယိုကိုပေါ့နော်မိတ်ဆွေတို့သားသမီးတွေကိုနော်ဟိုပါပေါ့နော်မကြည့်မိအောင်နော်ကြည့်တဲ့အချိန်မှာလဲသတိထားလို့ရအောင်ကျမကဒါလေးကိုနော်ဖွင့်ပြပေးတာအနေငယ်ပေါ့ဆိုတော့ဒီထဲမှာနော်သူတို့ဘလို့ introduce လုပ်လဲဆိုတော့မိတ်ဆက်ပေးလဲဆိုတော့နော်ငါတို့တချို့မိဘတွေရတဲ့နော်မင်္ဂလေးနဲ့မင်္ဂလေးတဲ့နော်ဆိုတော့ငါတို့မိဘတွေကမင်္ဂလေးနဲ့မင်္ဂလေးတဲ့တချို့မိဘတွေရတဲ့ယောက်ျားလေးနဲ့ယောက်ျားလေးတဲ့ဒါပေမဲ့ငါတို့ဟိုပါပေါ့ဂုံယူတယ်တဲ့နော်သူတို့အဓိကတော့ချစ်ချင်းမြတ်တာကိုချစ်ချင်းမြတ်တာနဲ့ကြည့်ဖို့လိုတယ်ဆိုပြီးတော့เนาะတချင်းကိုတို့ကဆက်ထားတာเนาะတချို့ကြတော့လေเนาะတချို့မိဘတွေကတဲ့เนาะတို့ကလင်းအင်္ကာပြောင်းထားတာတဲ့เนาะလင်းအင်္ကာပြောင်းတဲ့သူချင်းတို့ယူကြတယ်တဲ့ငါတို့မိဘတွေရတဲ့ဒါပေမဲ့ငါတို့เนาะတို့အဲ့လိုမျိုး
ဒီအင်္ဂါပြောင်းပြီးတော့လဲယူကြရပေမဲ့လဲတဲ့နော်သူတို့အဓိကချစ်ချင်းမြတ်တာပေါ်မှာအခြေခံတဲ့အတွက်ငါတို့လက်ခံနေငါတို့ဟိုပါပေါ့နော်ဂုံယူတယ်ဆိုပြီးတော့နော်အဲ့ဒီတချင်းကလေအဲ့လိုမျိုးနော်ဆွဲဆောင်တာဖြစ်တယ်ဆိုတော့မိတ်ဆွေတို့ဟိုဒီကလေးတွေနော်ဒီအခုခုနကျွန်မပြတဲ့ဗီဒီယိုသူတို့မကြမီသူတို့ကြည့်ရလိမ့်မယ်နော်ဆိုတော့ဘာလို့ဆိုတော့သူကဒီကလေးတွေကတွန်းမှာနော်သူတို့ကြည့်ရတဲ့ CD အတွဲလိုက်ထဲမှာသူတို့ကထည့်ထားတာလေဒါကြောင့်မလို့မိတ်ဆွေတို့နော်ဒီအရာလေးလာတဲ့အခါမှာမိတ်ဆွေတို့အနေနဲ့တာသမီတွေကိုအကောင်းဆုံးပေါ့နော်တွန်တင်ဖို့လိုတယ်ပြက်ပြက်သားသားနဲ့ပြောဖို့လိုတယ်နော်အဲ့တော့သူတို့ကာတွန်းတွေဘာကြည့်လဲဆိုတာဝါစာမိဘတွေအနေနဲ့တတိထားဖို့လိုတဲ့အကြောင်းကိုပေါ့နော်ဒီရာအဖြစ်မိတ်ဆွေတို့ကိုအတိပေးချင်တာဖြစ်တယ်ဆိုတော့စာတန်ကကျမတို့ကိုနော်ဒီယုံကြည်သူအတိုင်းဝဲမှာနော်အဲ့လိုမျိုးလာနေပြီဖြစ်တယ်နောက်ကျမတို့ကြည့်တဲ့ဒီကာတွန်း TV ကနေရစပေါ့နော်ကျမတို့ကိုနော်သူကဟိုပါပေါ့ဒီချစ်ချင်းမြတ်တာဆိုတဲ့အရာကိုသူကဗျဘန်းပြပြီးတော့เนาะကျမတို့ကိုเนาะစာရန်နောက်ကိုသူကเนาะဆွဲနေပြီဖြစ်တယ်ဒါကြောင့်ကျမတို့ခုချိန်မှာเนาะအထူးတတိထားရမယ့်အချိန်ဖြစ်ပါတယ်เนาะအခုနောက်ဆုံးသောကာလမှာเนาะမာလခိမှာလည်းဗာပြောလဲဆိုတော့เนาะဖခင်ကအိလိယရဲ့ဝိညာဉ်ကိုလှုပ်ပေးမယ်တဲ့เนาะအိလိယရဲ့ဝိညာဉ်ကိုလှုပ်ပေးမယ်ဆိုတော့ဒီချိန်အရင်တော့ကလေအိလိယကเนาะသူကတယောက်တည်းเนาะအိလိယတော့ကတယောက်တည်းမို့တို့လို့လေเนาะသူကဘယ်လိုပြောမလဲဟိုယေဇဗေလကသူ့ကိုတတ်ဖို့လုပ်တဲ့ခါမှာလေသူကဒီအီလိရှဲကိုပဲသူကဗိတ်တိတ်ထွဲပြောင်းပေးပြီးတော့သူကကောင်းကင်တက်သွားတာဖြစ်တယ်ဆိုတော့သူ့အချိန်တုန်းကလေလူအရန်နဲတယ်တလားဟိုဖယားနှုတ်ကပတ်တော်ဖက်မှာရက်တီမဲ့လူတွေအရန်နဲတယ်နော်ပြောချင်တာကတစ်ဖက်ကနေဖယားဝိညာဉ်တော်ဟိုတွန်းလောင်းခံရတဲ့လူတွေနဲတယ်နော်ဒါပေမဲ့အခုချိန်မှာတဲ့နောင်ကာလခါကြရင်တဲ့ဖယားကဆက်ပြီးတော့အိလိယဝိညာဉ်ကိုလူမျိုးတကာကိုတွန်းမှာတော့နော်အဲ့ဒီဝိညာဉ်ကိုကျမတို့ကနော်ဒီချိန်မှာစုပ်ကင်ဖို့လိုတယ်ကျမနော်အိလိယရဲ့ဝိညာဉ်စိတ်ဝိညာဉ်တကိုးနဲ့ပြည့်ချင်တယ်နော်ကိုရောဖြည့်ပါဆိုပြီးတော့လေကျမတို့ခုချိန်မှာရရမယ့်အချိန်ဖြစ်တယ်ဆိုတော့နော်ဒီဗေဒဇန်ဆရာယောဟန်ဒီလေအိလိယဝိညာဉ်နဲ့သူကနော်အလုပ်လုပ်သွားတာဖြစ်တယ်ဆိုတော့နော်အဓိကကအိလိယရဲ့ဝိညာဉ်ရသွားတဲ့လူတွေကနှုတ်ကပတ်တော်ပေါ်မှာပြက်ပြက်သားသားရက်တည်တာဖြစ်တယ်သူတို့ကတော့နှုတ်ကပတ်တော်မကြိုက်ဘူးဆိုမကြိုက်ဘူးပဲသူတို့ပြက်ပြက်သားသားပြောတာဖြစ်တယ်နော်ဆိုတော့နော်အဲ့ဒီအိလိယရဲ့ဝိညာဉ်ကနော်အဲ့ဒီယောဟန်တဲကိုဝင်သွားတဲ့အချိန်မှာယောဟန်ရဲ့အထက်မှာအလုပ်လုပ်တဲ့ခါမှာလဲနော်သူကအဲ့ဒီဟေရုရဲ့နော်ဟိုတစ်ခေါက်ကျမပြောပြီးပြီနော်ဟေရုရဲ့နော်သူ့ရဲ့မိန်းမသူ့ရဲ့ညီရဲ့မိန်းမကိုသူကတိန်းတာဟိုအဲ့ဒီဟိုကဆိုတော့သူကတော့ဒါဘယင်ဆိုလည်းမကြောက်ဘူးလေနော်သူအဓိကဖယားနှုတ်ကပတ်တော်ကမကြိုက်ဘူးဆိုမကြိုက်ဘူးဆိုတော့ကတော့ရဲပြောရဲတာနော်ဆိုတော့အိလိယဝိညာဉ်ကအဲ့လိုမျိုးနော်ဆိုတော့သူကအဲ့လိုမျိုးပြောပြီးတော့နော်ဖယားဘက်မှာသူကရက်တည်တာဖြစ်တယ်ဒီနေ့လေနော်မိတ်ဆွေနဲ့ကျမတို့ဒီအိလိယဝိညာဉ်ရတော်သူတွေဖြစ်တယ်ဟာလေလုယာဆိုတော့ဖယားသခင်သက်ရှင်တော်ဝိညာဉ်တော်ဒီနေ့အကြီးကျယ်တွန်းလောင်းတဲ့ခါမှာဒီဝိညာဉ်တော်ကိုနော်ဆံငတ်တော်သူတိုင်းစင်မှာနော်ဖယားကတွန်းလောင်းနေပြီဖြစ်တယ်အရင်တော့ကတော့ကွာတဲ့မလားအိလိယတယောက်တည်းဆိုတော့နော်သူကဟာကြောက်တယ်လေသူလဲဟုတ်တယ်မလားဆိုတော့ယေဇဗေလကသူ့ကိုတတ်ဖို့လုပ်တဲ့ခါမှာအိုးကိုရောကျွန်တော်အသက်ကိုယူပါတော့ကျွန်တော်သေချင်းစိတ်ဖြစ်နေပြီသူတယောက်တည်းလေနော်ဆိုတော့အဲ့တော့ဖခင်ကနော်အီလိရှဲကိုနော်သူတပည့်အဖြစ်မွေးခိုင်းပြီးတော့နော်ဗိတ်သိက်ပြောင်းခိုင်းပြီးတော့မှနော်ဒီဟိုအီလိယကိုနော်ခေါ်သွားတာဖြစ်တယ်ဆိုတော့အီလိယတုန်းကဆိုရင်သူကလက်လျှော့တဲ့သဘောမျိုးပေါ့နော်ပြောရမယ်ဆိုပါပေါ့နည်းနည်းခြေလန်းဆုပ်တဲ့သဘောမျိုးဖြစ်နေတယ်ဘာလို့လဲဆိုတော့နော်အဲ့တုန်းကလုတ်တဲ့လူလဲနဲတယ်လေရက်တီတဲ့လူနဲတယ်ဖះနဲ့နော်ဒါပေမဲ့ကျမတို့ကိုဒီနေ့ဒီချိန်မှာဖះကလူမျိုးတကာပေါ်မှာတန်ရှင်တော်ဝိညာဉ်တော်တွန်းလောင်းတာဖြစ်တဲ့အတွက်နော်အိလိယကိုစိတ်ဝိညာဉ်တကိုးကိုစာငတ်တော်သူပေါ်မှာဖះကတွန်းလောင်းတဲ့ခါကျတော့ဟိုးအရင်ကလိုမျိုးလေကျမတို့ကနောက်ဆုတ်ဖို့မဟုတ်ဘူးနောက်တလှမ်းဆုတ်ဖို့မဟုတ်ဘူးဒလားခြေတလှမ်းဆုတ်ဖို့မဟုတ်ဘူးကျမတို့အခုချိန်မှာပြက်သားရရမယ် generation တွေဖြစ်တယ်ဟာလေလုယာဆိုတော့မိတ်ဆွေဒီနေ့ရက်ပါနော်ဆိုတော့အစိုးရတွေပြောတိုင်းနဲ့ကျမတို့ကဆိုပြီးတော့နော်ကျမတို့ကလက်ခံဖို့မဟုတ်ဘူးဘာလို့လဲဒီချိန်မှာကျမတို့ကတမန်တရားနဲ့မရက်တီးရင်မိတ်ဆွေနောင်တရမယ်တနေ့ကျရင်နော်ဆိုတော့ဒီချိန်မှာမမိတ်ဆွေကောင်းမရက်ဘူးနှုတ်ကပတ်တော်နဲ့မရက်ဘူးသားသမီးတို့နှုတ်ကပတ်တော်နဲ့မသွန်သင်ဘူးဆိုရင်မိတ်ဆွေတနေ့ကျရင်မိတ်ဆွေမြည်ရကြရမယ်နော်ဒါကြောင့်မို့အခုချိန်မှာကျမတို့ကပြက်သားနဲ့နောက်ကပတ်တော်မှာရက်တည်တဲ့အကြောင်းကိုကျမတို့ကနော်ဖော်ထုတ်ဖို့လိုတယ်ဆိုတော့နော်အဲ့ဒီပန်ဆာဗေးနီးယားမှာရှိတဲ့နော်ဒီယုံကြည်သူတွေများလဲကျမနော်ဒီຢာလေးကိုခွန်အားပေးခြင်းနဲ့အဲ့ဒီအကြောင်းကိုနော်ပြောလိုက်နော်ကျွန်တော်နင်းတို့တွေလို့နော်အဲ့ဒီလင်တူအာလန်နေပေးတဲ့အရာတွေနော်လင်တူ
နော်ထောက်ခံတဲ့ပွဲတွေလုံရင်လို့နော်ငါတို့သားသမီးကိုမပါစေနဲ့ငါတို့သားသမီးအတွက်မဟုတ်ဘူးအေးမင်းတို့အတွက်ဟုတ်ကောင်းဟုတ်မယ်ဒါပေမဲ့ငါသားသမီးအတွက်မဟုတ်ဘူးလို့မိတ်ဆွေတို့ပြောရတဲ့သူဖြစ်ပါနော်ဆိုတော့ထပြီးတော့ပြောပါနော်ကျမတို့သားသမီးတို့ဒီလိုမျိုးပွဲမှာအပါမခံနိုင်ဘူးလို့နော်ဒါပြီးတော့ဒီလိုမျိုးပွဲလုံရင်လည်းအဲ့ဒီအာလန်တွေကိုလည်းကျမသားသမီးကိုမပေးပါနဲ့လို့နော်ကျမတို့လက်မခံပါဘူးဆိုတာကိုရဲပြောရဲကြပါလို့မိတ်ဆွေတို့ကိုခွန်အားပေးချင်တယ်ဆိုတော့ဒီချိန်မှာကျမတို့ကမရက်တည်ရင်နောင်တရရမှာဖြစ်တယ်မလို့နော်ဒါကြောင့်မို့နောင်တဆိုတာနောက်မှရတာလေဒါကြောင့်မို့နောင်တမရခင်နော်နောင်တရဖို့အကြီးအကျယ်မဖြစ်လာခင်မှာကျမတို့ခုချိန်မှာရဲကြီးကျမတို့ကရက်တည်ဖို့လိုအပ်တာဖြစ်တယ်နော်ဒါကြောင့်နော်စာရန်ကသူကလာလိုက်ရင်လေနော်ချစ်ချင်းမြတ်တာနော်ခုလဲကြည့်လိုက်လေနော်အိုးမိမနဲ့မိမလဲသူတို့ကချစ်ကြတာသူတို့ယူကြတာကောင်းပါတယ်နော်အဓိကတော့ချစ်ချင်းမြတ်တာလို့မြင်ဖို့လိုတယ်ဆိုတော့တချင်းကအဲ့လိုမျိုးသူတို့ကဆက်ထားတာလေဆိုတော့ဘာပဲဖြစ်ဖြစ်ငါတို့ဂုံယူတယ်လို့သူတို့ကအဲ့လိုဆက်ထားတာဒါပေမဲ့မိတ်ဆွေတို့ဒီနေ့နော်စာရန်ကလေနော်အဲ့လိုမျိုးလှည့်ဖြားပြီးလာတဲ့အခါမှာစာရန်ငါနှုတ်တုတ်ဆုပ်လောဆိုပြီးကျမတို့ပြောရဖို့လိုတာဖြစ်တယ်ဆိုတော့လေအဲ့လိုမျိုးဖယားနှုတ်ကပတ်တော်နဲ့မငီတဲ့ပုံစံမျိုးနဲ့လာတဲ့ချစ်ချင်းမြတ်တာမျိုးလာရင်လေစာရန်ငါနှုတ်တုတ်ဆုပ်လောဆိုပြီးတော့နော်ပြက်ပြောရတဲ့သူဖြစ်ပါလို့မိတ်ဆွေတို့ကိုအားပေးချင်တယ်နော်ဒါကြောင့်ကျမတို့အခုချိန်မှာထမပြောရင်လေနော်စာရန်ကချစ်ချင်းမြတ်တာဆိုတဲ့အရာထဲမှာကျမတို့နှိမ့်မြုပ်ပြီးတော့မှနော်ဖယားအမုန်းဆုံးအရာကိုကျမတို့လုပ်တော်သူဖြစ်ကျမတို့တို့အမင်္ဂလာဖြစ်တယ်နော်တာသမီးတွေအတွက်ပါအမင်္ဂလာဖြစ်တာဖြစ်တယ်เนาะဒါကြောင့်မလို့ဒီနေ့ဒီချိန်မှာလေစာရန်ကလေဘလို့လူတွေကိုမကြောက်ဘူးလဲဆိုတော့เนาะဖယားရဲ့ဝိညာဉ်တော်မရှိတဲ့လူမကြောက်ဘူးစာရန်တစ်စက်မှမကြောက်ဘူးအဲ့တော့နော်ကျမတို့ကိုတန်ရှင်းသောဝိညာဉ်တော်ပေးတဲ့လူတွေနော်စာရန်ဖိတ်တုံအောင်ကြောက်ရတဲ့သူဖြစ်ဖို့အတွက်ကျမတို့ကခုချိန်မှာရက်တည်ရမယ့်အချိန်ဖြစ်တယ်နော်ဒါကြောင့်မို့လေစာရန်ကနော်ဘု து စင်မှာဗိတ်သိရှိလဲဘု து စင်မှာတန်ရှင်းသောဝိညာဉ်တော်ရှိလဲမရှိဘူးဆိုစာရန်အကောင်းသိတယ်အဲ့တော့နော်ဟိုဒီဣသရေလတုံးကတော့လေသိလားမလားသူတို့တွေလေဖခင်ကသူတို့ကိုမဆောင်ရှောက်တော့ဘူးဖခင်ရဲ့ဝိညာဉ်တော်သူတို့မှမရှိဘူးဆိုတာသူကစာရန်ကောင်းသိတဲ့ချိန်မှာလေငါတို့ဒီချိန်မှာစစ်တိုက်ရင်သူတို့ငါတို့နိုင်မယ်ဘာလို့လဲဆိုတော့ဖခင်ကသူတို့နဲ့တူမရှိဘူးအဲ့တော့သူတို့ငါတို့တွားပြီးတော့တိုက်ရင်အောင်မဲဆိုတာအဲ့လိုမျိုးသူတို့ကလေနော်ဆိုတော့တို့တကယ်တိုက်လဲအောင်တယ်လေဖခင်ကသူတို့နဲ့မနေတော့အဲ့လိုပဲဒီနေ့တန်ရှင်တော်ဝိညာဉ်တော်မရှိတဲ့သူကိုလေဟောစာရန်ကအကြိုက်တယ်လို့သူကခိုင်းတာတလားဒါကြောင့်မို့ဒီနေ့ကျမတို့တန်ရှင်တော်ဝိညာဉ်တော်ရတော့သူတွေအနေနဲ့နော်ကျမတို့တန်ရှင်တော်ဝိညာဉ်တော်ဒီနော်တစ်ခါသွန်းလောင်းယုံနဲ့လည်းမရအောင်ကျမဟိုတစ်ခါပြောပြီးလာတော့မသိဘူးပေါ့နော်ဆိုတော့တန်ရှင်တော်ဝိညာဉ်တော်အမြဲတမ်းတွန်းလောင်းဖို့အတွက်ကျမတို့ကဆာငတ်နေရမှာဖြစ်တယ်ဝိညာဉ်တော်မီးအရှင်ကိုကျမတို့နော်အပေါ်မှာတန်ရှင်တော်ဝိညာဉ်တော်မီးအနေနဲ့အရှင်ဟုန်ကြီးစွာနဲ့နော်တောက်လောင်နေဖို့လိုတယ်အဲ့လိုတော့မှတောက်လောင်ပဲနေငိမ့်သွားရင်လေစာရန်ကချစ်ချင်းဝင်လာပြီးမိတ်ဆွေတို့ဒါကြောင့်မို့စာရန်ကလေနော်ဘု து စင်မှာဗိတ်သိရှိတယ်လဲဘု து စင်မှာဝိညာဉ်တော်မီးငိမ့်နေတယ်လဲဆိုတော့စာရန်ကချောင်းနေတယ်နော်ဒါကြောင့်မို့မိတ်ဆွေတို့ကိုယ့်ရဲ့ဝိညာဉ်မီးနော်ငိမ့်သွားတော့သူတွေမဖြစ်ပါနဲ့လို့မိတ်ဆွေတို့ကိုပေါ့နော်အဲ့ဒါလေးနဲ့လည်းအတိပေးချင်တာဖြစ်တယ်ဒါကြောင့်မိတ်ဆွေတို့ဒီနေ့ကျမတို့အရန်သတိထားရမယ်နော်စာရန်ကချောမော့လေးနဲ့နော်ချစ်ချင်းမြတ်တာပါနော်ဒါလေးကိုနော်ချစ်ချင်းမြတ်တာလေးဖခင်ကချစ်ချင်းမြတ်တာအဲ့တော့ချစ်ချင်းမြတ်တာနဲ့ကြည်လိုက်အဲ့လိုမျိုးနဲ့သူကလာမှာဆိုတော့ဖခင်ချစ်ချင်းမြတ်တာနဲ့ပြည့်တဲ့ဖရားတော့မှန်တယ်ဒါပေမဲ့သူမုန်းတဲ့အရာရှိတယ်เนาะဆိုတော့အဲ့လိုယောက်ျားချင်းလက်ထပ်တာမိန်းမချင်းလက်ထပ်တာဖရားအယမ်းမုန်းတော့เนาะတောတော်နဲ့ကမောရကိုလည်းဖရားကဖျက်ဆီးတာတတ်တယ်ပဲခုချိန်ဒီဘာပင်မဆိုင်လို့မရဘူးเนาะအဲ့လိုမျိုးเนาะဖရားကအဲ့လိုမုန်းတာဆိုတော့ပြောချင်တာကဖရားချစ်ချင်းမြတ်တာမဟုတ်လားဟုတ်တယ်ဒါပေမဲ့ तू ကအပြစ်ကိုမုန်းတဲ့ဖရားဖြစ်တယ်เนาะအပြစ်ကိုတော့မချစ်ဘူးဒါကြောင့်မလို့ကျမတို့ကเนาะချစ်ချင်းမြတ်တာဆိုတိုင်းမှာလေအပြစ်ဆိုတဲ့အရာကိုမြင်နေရတဲ့နဲ့เนาะကျမတို့ရှေ့မှာလုံနေတာမြင်တဲ့နဲ့ချစ်ချင်းမြတ်တာဆိုပြီးအဲ့လိုမျိုးလက်ခံဖို့မဟုတ်ဘူးမိတ်ဆွေတို့เนาะဒါကြောင့်အယုံမမားစေချင်ဘူးเนาะအယုံမမားစေချင်ဘူးချစ်ချင်းမြတ်တာဆိုတဲ့နေရာမှာလေဒါကြောင့်မို့ဖះရှုတောင်းဘက်ကနေကျမတို့အမြဲတမ်းကြည့်ဖို့လိုတယ်เนาะဖះကနှစ်သက်သောအရာဆိုရင်ကျမတို့လည်းနှစ်သက်ရမယ်ဒါပေမဲ့ဖះမုန်းတဲ့အရာဆိုရင်လည်းကျမတို့ကတော့ပြက်သားမုန်းရဲဖို့လိုတယ်เนาะကျမတို့ကဟလာလူမျက်နှာထောက်စရာမလိုဘူးလေเนาะသူတို့ကကျမတို့ကြွေးတာမဟုတ်ဘူးဖះကကျမတို့ကြွေးတာဖြစ်တယ်ဒါကြောင့်ဒီနေ့ကျမတို့မျက်နှာထောက်တဲ့အရာတွေရမ်းများလွန်းလို့လေနော်လင်တူတွေလေဖះเจ้าမှာလက်ထက်လာရဲတဲ့အထိအတင်ရဲတာလေမလားဒါကြောင့်မို့လေအခုချိန်မှာလေအမှုတော်ဆောင်တွေလဲနော်ပါစတာတွေလဲခုချိန်မှာပြက်တနဲ့ရက်တည်ဖို့လိုပြီတလားဆိုတော့သူတို့တိငါတို့ဖာတိဘာသာနဲ့နေရင်လေအဲ့ဒါခမရတို့ခေါင်းပေါ်တက်လာလိမ့်မယ်အဲ့ဒီစာရန်ကတလားဆိုတော့အခုချိန်မှာနော်ဖះမုန်းတဲ့အရာကိုပြက်မုန်းတဲ့အကြောင်းရက်တည်မှသာလင်နော်ကျမတို့ရဲ့ဖះเจ้าမှာအဲ့လိုမျိုးတွေမကတ်လာရဲမှာတလားဆိုတော့တချို့ဖះเจ้าတွေဘာလို့အဲ့လိုကတ်ရဲလဲဆိုဝိညာဉ်တော်နဲ့မသွားတော့ဘူးလေဝိညာဉ်တော်နဲ့မသွားတော့ငါတို့ကိုအဲ့လိုမျိုးလက်ခံမယ်ဆိုတော့သူတို့ကသိတဲ့ခါကျတော့လင်တူတွေအဲ့မှာဖះเจ้าတွေမှာလက်ထပ်တာလေနော်အဲ့လိုမျိုးတွေဖြစ်ကုန်တာဒါကြောင့်မိတ်ဆွေတို့ဒီနေ့
ကျမတို့ကနော်အကြည့်ကျင်နော်အေလိယရဲ့ဝိညာဉ်နဲ့နော်ပြည့်ဝဖို့လိုပြီနော်ဒီရေတပေလာဆိုတဲ့ဝိညာဉ်ကြီးကိုလေတလားစာရမာနကိုလေရှောင်ထွက်တတ်လို့မဟုတ်ဘဲနဲ့ရဲကြီးဝိနော်ရင်ဆိုင်ရဲတဲ့သူတွေဖြစ်နေကျမတို့ကနော်ရက်တီဖို့လိုပြီဖြစ်တယ်ဒါကြောင့်မို့လို့လေအရင်တော့အေလိယတော့တယောက်တည်းသူကတော့နောက်ဆုတ်သွားတယ်နော်ဒါပေမဲ့ကျမတို့ကတော့ရှေ့ဆက်တုံးပဲဟာလေလုယာစာရန်ကိုရင်ဆိုင်တဲ့သူတွေဖြစ်ရမယ်ဟာလေလုယာဆိုတော့မိတ်ဆွေတို့တက်ရှင်တော်ဝိညာဉ်တော်ဖိတ်ခေါ်ပါနော်ရဲရင်ချင်းတဲ့ဖခင်ရဲ့ဝိညာဉ်တော်ကလေသူကကြောက်တတ်တဲ့စိတ်ကိုမပေးဘူးတဲ့နော်တကိုးပါတော့စိတ်ချစ်တတ်တော့စိတ်တွေပေးတယ်တဲ့ဒါကြောင့်မို့ကျမတို့နော်ကျမအခု online ကလည်းအဆက်ခံပြီးပြောတယ်ကျမဘာလို့လဲဆိုတော့လွတ်စေချင်တယ်လေနော်ဆိုတော့ဒီချိန်မှာမျက်နှာထားပြီးပြောစရာအကြောင်းမရှိဘာလို့လဲဆိုတော့ကျမတို့အရန်ကကာလနီးနေပြီကကာလနီးနေတဲ့ချိန်မှာကျမတို့ကဟိုလူမျက်နှာထောက်ဒီလူမျက်နှာတော့ပြောရမယ့်ချိန်မဟုတ်ဘူးဒါကြောင့်မို့လေအမုန်းခံပြီးတော့ကိုကျမကပြောနေတာဖြစ်တယ်ဒါကြောင့်ပြောတဲ့အပေါ်မှာလေကျမကလေဟိုပါပေါ့ဘယ်လိုပြောမလဲတောက်ဟိုပါလေးဘယ်လိုအုတ်တပတ်လုံးချင်တယ်ဘာကြောင့်ခါဖျားသခင်ကြော့လာတဲ့ချိန်ကျရင်ကျမတို့စစ်မယ်လေဆိုတော့ငါတို့တမန်တရားမှာတကယ်ရက်တီလားမရက်တီဘူးလားဖျားစစ်မယ်အဲ့တော့ကျမကဖျားရှေ့မှာပြစ်တင်နဲ့အပြစ်တင်ခံရတယ်လို့တော့မဖြစ်ချင်ဘူးเนาะအဲ့တော့ဖျားနှုတ်ကပတ်တော်ဒီလိုပြောတယ်ဒီလိုရှိတယ်ဆိုတာတော့เนาะပြောရမှာပဲเนาะဆိုတော့တခါပြောတဲ့အရာလေးတွေမှာတချို့တလေနော်ထိတာလေးတွေတော့ရှိမယ်ဒါတော့မတတ်နိုင်ဘူးဒါကျမပြောတာမဟုတ်ဘူးလေနော်ဖယားနှုတ်ကပတ်တော့အဲ့လိုပြောတယ်ဆိုတာကိုကျမလက်ဆင့်ကမ်းတာပဲရှိတယ်ဒါကြောင့်တချို့ကလေကျမအရန်ဟိုပါပေါ့နော်ဟိုနေရတယ်လို့ပြောရကောင်းလားဆိုပြီးကျမကပြောတယ်အဲ့တော့အဓိကကျမပြောတယ်ဆိုတာထန်နှုတ်ကပတ်တော်ကဘာပြောလဲဆိုတာပေါ့နော်အဲ့ဒါကျမကနှုတ်ကပတ်တော်ကိုပြင်ပြီးပြောရင်တော့တမျိုးပေါ့ဒါပေမဲ့သိရမလားနှုတ်ကပတ်တော်မုန်းတဲ့အရာတော့မုန်းတာပဲလေနှုတ်ကပတ်တော်ဒါမဟုတ်ဘူးဆိုမဟုတ်ဘူးပဲပေါ့နော်ဒါကြောင့်မို့မိတ်ဆွေတို့ဒီချိန်မှာကျမတို့ကပြက်တသားရက်တီဖို့လိုတယ်แต่ရှင်တော်ဝိညာဉ်တော်နဲ့နော်အေလိယဝိညာဉ်တကိုးနဲ့ကျမတို့နော်ယေဇဗေလကိုရင်ဆိုင်ရတဲ့သူဖြစ်အောင်ဟာလေလုယာဆိုတော့ဒီနေ့နော်အဲ့လင်တူလက်ထက်တဲ့ဟာတွေနော်လင်တူနဲ့ပတ်သက်ပြီးတော့နော်အာလန်တွေသားသမီးတွေပေးလာတဲ့အခါမှာကျွန်တော်ကျမသားသမီးတွေမပါဘူးလုံးဝမပေးပါနဲ့ဆိုတာကိုပြောရတဲ့သူတွေဖြစ်ပါတော့မိဘတွေကိုအထူးသဖြင့်ကျမမှားခြင်းနဲ့နော်ဒါကြောင့်မိဘတွေသားသမီးတွေကိုခုချိန်မှာနော်ဖြောင့်မတ်ခြင်းအမွေခရစ်တော်ပေးတဲ့ဖြောင့်မတ်ခြင်းအမွေမပေးထားရမိတ်ဆွေတို့နောင်တရမှာဒါကြောင့်မို့အခုချိန်ကလေးကနော်မိဘတွေအနေနဲ့ကောင်းသောမျိုးစေ့ကိုကျဲတဲ့သူတွေဖြစ်ပါလို့မိတ်ဆွေတို့ခွန်အားပေးခြင်းနဲ့ဒါကြောင့်ခုနကျမပြသွားတဲ့ဗီဒီယိုလေးကိုလည်းနော်ပြန်ရှာပါနော်ဒီခုဒီဟွာတွေမှာ YouTube မှာရှိပါတယ်เนาะဒါကြောင့်ဒီຢာလေးတွေကတော့เนาะဒီလိုရှိတယ်เนาะတာသမီခုချိန်မှာเนาะသူတို့နားလဲအောင်ခုကလေးကစမိတ်ဆွေတို့ကောင်းတုံတင်ဖို့လိုတယ်ဖခင်ကတောင်းမကြိုက်ဘူးเนาะဆိုတော့ဒါစာရန်လုံးရဲ့เนาะစာရန်ကအနုလီနာနဲ့သူကချစ်ချင်းမြတ်တာဆိုတဲ့နီးလန်းနဲ့ဝင်လာတဲ့အရာကိုမိတ်ဆွေတို့เนาะတာသမီတွေကိုကောင်းတုံတင်ပါလို့ဒီຢာလေးအဖြစ်ခွန်အားပေးချင်တာဖြစ်တယ်ဒါကြောင့်မိတ်ဆွေတို့ဒီနေ့မသားသမီတွေဖုန်းတွေမှာเนาะဘာတွေကြည့်လဲเนาะ iPad တွေမှာဘာတွေကြည့်လဲเนาะကွန်ပျူတာမှာဘာတွေကြည့်လဲအခုမိတ်ဆွေတို့ကောင်းเนาะအဲ့ဒါကို check in လုပ်ပါเนาะမလို့ရှိရင်နော်မိတ်ဆွေတို့နော်တားလို့မရတဲ့ခါမှာမိတ်ဆွေမျက်ရည်ကျရင်အဲ့ဒါမရတော့ဘူးဒါကြောင့်ခုချိန်ကအချိန်မီပါသေးတယ်เนาะဒါကြောင့်မိတ်ဆွေတို့ဒါရှင်တော်ဝိညာဉ်တော်ကိုကြီးတောင်းပြီးတော့ဝိညာဉ်တော်နဲ့เนาะဝိညာဉ်တော်နဲ့เนาะပြေးဝတဲ့သူတွေเนาะဝိညာဉ်တော်နဲ့ပြေးဝတဲ့မိဘတွေဖြစ်ကြပါလို့เนาะဆိုတော့တခြားအရာတွေစိတ်ဝင်စားတဲ့ရှင်တော်ဝိညာဉ်တော်ကိုစာငတ်တော်သူတွေဖြစ်ပါကိုယ့်ရဲ့သားသမီးတွေကိုလည်းရှင်တော်ဝိညာဉ်တော်နဲ့မိတ်ဆက်ပေးတယ်ဖခင်နဲ့မိတ်ဆက်ပေးတဲ့မိဘတွေဖြစ်ကြပါလို့ဒီအရာဖြစ်မိတ်ဆွေတို့ခွန်အားပေးချင်တာဖြစ်တယ်ဆိုတော့အရာပြောတာလည်းများသွားပြီဒါကြောင့်မိတ်ဆွေတို့เนาะဒီနေ့เนาะကျမတို့ကြည်တဲ့မျက်စိကဖခင်ကြိုက်တော့အရာဖြစ်ပါစေเนาะကျမတို့စိတ်နှလုံးသားတွေလည်းဖခင်ကြိုက်တော့အရာကိုဆွဲလန်းတဲ့စိတ်နှလုံးဖြစ်ပါစေဆိုတော့ရက်တီရအောင်ပြက်တသားရက်တီရအောင်ကျမတို့ဒီချိန်မှာထားရမယ့်အချိန်ဖြစ်တယ်စာရုံကောင်းရင်ဆိုင်ရမယ့်အချိန်ဖြစ်တယ်เนาะဒါကြောင့်မိတ်ဆွေတို့အားမလျှော့ပဲနဲ့ကျမတို့เนาะတရှင်တို့ဝိညာဉ်တော်ကိုကြီးနဲ့เนาะစာရုံကိုရင်ဆိုင်ဖို့အတွက်မရက်တီကြအောင်ဆိုတဲ့အရာလေးအဖြစ်မိတ်ဆွေတို့ခွန်အားပေးချင်တာဖြစ်ပါတယ်ချော့မစာရုံချောတဲ့အထဲမှာလဲတဲ့သူတွေမဖြစ်နဲ့ကွာစာရုံချောတဲ့အထဲမှာမျောပါသွားတဲ့လူတွေမဖြစ်ပဲနဲ့တမာတတိရှိသောသူတွေဖြစ်ကြပါလို့ယေရှုနာမနဲ့ကောင်းချီးပေးတယ်เนาะနောက်မှပြန်တွေ့ရအောင်လို့เนาะ